ยแค่มันจีเดียวเสกเลยมาเสกเลยเปลี่ยนเดียวบอกไอ้ยันเพราะแค่เดียวเดี๋ยวต้องมีเดียวเลยนะจ๊ะเมียก็อโลโลชื่อเนี่ยอโลชื่อพี่อโลเนี่ยไว้ไว้ซุโลโดพร้อมมาเผื่อเนี่ยชื่อเนี่ยปะตะโลชื่ออ้างเหงื่อเนี่ยอโลสึกคันตาด้วยเออพี่โอชื่ออโลอาเปียอ่ะตัวเนี่ยเนี่ยปล่อยเนี่ยตัวอเมอาเปียสึกสตรองไม่เอาแค่โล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 ย้อนกูอ่ะลงอ่ะไม่อยากตะคู่ซุโลชื่อเป็ดเป็ดตาเนี่ยเนี่ยมาเป็ดตามั้ยชิดเนี่ยเนี่ยมาอภิญญ์ชิดตาเนี่ยเนาะชิดชิดตาชิดตาไม่รู้หรอกดูแลก็ไอ้ไวลี่มาตูๆเนเน่กันเนี่ยตูๆถั่วฉินเนี่ยป่ะเนาะไวลี่ถั่วฉินเนี่ยพี่รออ่าเจ๊ดิงวยตรีทิชเล่เนี่ยถั่วฉินเนี่ยงวยตรีก็แลตูแลไล่เลยแต่ว่าเนี่ยถ้าประถมอุซงป่ะเนาะสเตจทุกคนเนี่ยมาตูๆอ่าป่ะเนาะเผาะพี่อ่ะสรเอายังสึกสมชาณีบาเลยอ่ะยังแลเผาะได้อ่ะแมตติยาแลขึ้นมาเออตะเกียจจริงอ่ะเสียจนเลยอ่ะแล้วสู้ควยจ้าเลยใช่สรเดียวเนี่ยด้วยพี่รอตูถั่วยามเลยสรตะเกียจจริงประถมอุซงอ่ะเนี่ยตัวแล้วชิชิมาอ้าวทําหมดว่ะตูก็เลิกไปมาญาณเนี่ยสรเอาอ่ะเนี่ยดูทั้งตะเกียจเนี่ยซีวายซีวายเลิกมาวายเนี่ยซัพพอร์ตเลิกไปอ่ะขอบคุณยายขึ้นมาเลย thank you ค่ะအဲ့တော့ငငယ်လေးတွေကဘလို့မတရားရှိလဲဆိုဒီနောက်နောက်ဆုံးအနိနိခက်ခက်ပြောရလို့ရှင်နန်းစုဒီဗိုက်တာကိုလာထွက်တဲ့အချိန်မှာဟိုကစုလာပြောတာမိုင်းစုတဲ့ဟိုနန်းစုတဲ့မိုင်းစုရဲ့ဗိုက်တာကိုလာရန်ကောင်းတယ်သိလားအဲ့ဒါတောက်ပြီးအားရပါနန်းစုတဲ့မိုင်းစုရဲ့ဗိုက်တာကိုလာကလည်းပြောပါဆယ်ရတာလည်းတော့အမြဲမှာနာမည်လေးကလည်းစင်နေတာစုတွေ့လို့ရှင်လဲဝိုင်းစုဆိုဝိုင်းစုပဲလားတကယ်အစတရားရပါပဲအစကပျော်ရတယ်နော်အရန်လက်ခုံယူပါတယ်ဒီလိုမျိုးလုံနိုင်တဲ့အတွက်ကြောင့်ပေါ့နော်မဆုဆိုအဲ့လောက်စီးပွားရေးလုပ်ဖို့လုံတက်လုံရှင်တယ်သူ့လိုမျိုးအလုံနိုင်နေသူ့စီအပညာရှင်တင်ရအောင်နောက်ထပ် product အသစ်တွေလည်းအများကြီးဖတ်ဖို့ရှိပါသေးတယ်ဒီနေ့ကတော့ lighter fiber ဆိုရဲပေါ့နော်အဲ့ဟို fiber လေးထုတ်တာပါနောက်တော့သူ့လိုပေါ့နော်အဲပိန်ကျင်တဲ့သူတွေအတွက်ရော top slot ပေးရဆိုပလန်ကြောင်းတွေလည်းရှင်းပေးရဆိုတော့ပိန်ကျင်တဲ့သူတွေအတွက်အဲ weight ထိန်းတဲ့သူတွေအတွက်အသစ်လျော်တဲ့ကုန်ပစ္စည်းပေါ့နော်နောက်ပိုင်းကျတော့သူ product အသစ်တွေလည်းဒီ promo brand အောက်ကနေပြီးတော့စထုတ်သွားဖို့ရှိပါတယ်ရှင်ဟုတ် wise of sand ပြီးတော့ဒါကိုတကယ်သေးရဲ့ product တွေကို try ပြီးလာဟုတ် sand try နေပါတယ်အခုလည်း collagen တောက်ထားတယ်သူ့ကိုချိန်ပြီးတော့ပဲတောက်လိုက်တယ်သားရည်ဆိုရင်နန်းစုလိုချင်ရင်ဒီလို collagen တောက်ရမယ်ပိန်ချင်ရင်ဒါအခုထပ်အစ်ထပ်တယ်နော် lighter fiber lighter fiber တောက်ရမယ်အခုမှသူ့ college မှာအရင်တလားတော့နော်လက်ဆောင်လက်ဆောင်ပေးထားတာအာတောက်နေပြီမှာတော့တော့လှလာမှာမျက်နှာလေးဘလို့နေရပဲဘလို့ချင်တောက်ပါဘလို့ချင်တောက်ပါအခုဒီနေ့ထပ်ပြီးတော့ lighter fiber မှာထပ်ပြီးတော့ပေးလိုက်မှာသူကအရင်စားရယ်တဲ့အဲ့ဒါအစားတော့တော့ဟာမစားလို့ပါလားတကယ်ကြီးပြေဆိုတကယ်ကြီးဟောက်ပေါက်သွားစားမယ်အဲ့လိုပြောတော့လေဘုတော်တော့လေကြက်ချင်းသွားစားသေးတယ်အဲ့လိုမျိုးပေါ့တော့သူအစားတော့ကိုအရင်စားတာဆိုတော့အဲ့သူ့ပြန်စားချင်တာစားပြီးသွားလို့ရှင်အဲ့ဒီဟာလေးပြန်တော့လိုက်အဲ့ဆိုလို့ရှင်မဝလာတော့ထိန်းထားလို့ဖြစ်တာပေါ့အမေရိကန်ကလည်းသူ့လည်းသူနဲ့အတူတူပဲနှစ်ခါမညိနိုင်အောင်သူစားမယ်ဆိုလိုက်စားရဘယ်တော့မှမဆိုလိုက်တယ်တော့ငါမစားတော့ဘူးလို့ညင်းတာတော့မရှိဘူးမရှိဘူးတော့လမ်းစားလိုက်တာအရင်စားတယ်ဆိုတော့ဒါမဲ့သူကပြန်ပြန်တော့တယ်ကိုကမတောက်မိဘူးပေါ့နော်ထွားကြလဲဟိုသင်းစုပ်ပြီးပြန်လာရင်စားရင်စားတယ်ညကြတဲ့သူဒီညာလေးတောက်လိုက်ပြီဟုတ်ပါညာညာကြလို့ရှင့်အိယာဝင်ကနေကြလို့ရှင့် fiber လေးတောက်လိုက်အဲဆိုမနေ့ကြလို့ရှင့် web map လေးသွားတယ်အဲ့တော့စားထားရင်အကုန်လုံးအစီပိုတွေမကောင်းတာတွေအကုန်လုံးပြန်ပေါသွားတဲ့ခါကျတော့အစီမကျတော့ weight မကျတော့ဘူးပေါ့နော်ညာကြီးနေရာလေးအဲကျွေးဆိုကလည်းဒီတရုတ်ဆောင်လေးကောင်းကြည့်ရတယ်ချင်းရင်းနဲ့ပတ်သက်တာလေခံစားချက်တွေကြည့်ကြလားချင်းရင်းရောဝိုင်းစို့တော့ဟိုချင်းရင်းနဲ့ပတ်သက်ပြီးဘယ်လိုမြင်လဲဆိုရဲအာ तू က yes strong ဖြစ်တယ်ပေါ့နော်အာပြီးတော့စိတ်အဟင်းဆိုရဲလှဲ့မကြည့်တယ်ပြီးတော့စိတ်လည်းမာတယ်စိတ်လည်းပြတ်တယ်ပေါ့ဟို yes strong ဖြစ်တယ်ဒီမျိုးသမီးတယောက်လည်းဆိုတော့မြင်တယ်အာချစ်တတ်တာတော့ညာဆုံးချစ်တတ်တာညာဆုံးတော့ချစ်တတ်တယ်အဲ့တော့နန်းစောကကြတော့ဘယ်လိုပြောမလဲမပြောပြရင်ကောင်းလာကြမှာသိပါစေအချိန်ရင်းနဲ့ပတ်သက်ဘယ်လိုမြင်လဲပေါ့ချက်တက်တယ်ချက်တက်တယ်တော့အဲ့လိုဒီလိုချင်းနေရလို့ချက်တက်ချင်းပြီးတော့အဲ့လိုအရင်ကယူဆိုင်လေးဝိုင်းဆူလို့တော့ strong မဖြစ်ဘူးဒါနဲ့အချိန်ရင်းနဲ့ပတ်သက်လို့ရှိရင်အားငယ်တတ်တယ်အဲ့လိုစိတ်ခံစားရွယ်တယ်အာပြောရှင်အဲ့လိုအားပေးရတယ်သူအဲ့နည်းပြောညံ့တယ်သူအမြဲအားပေးရတယ်စိတ် strong ရအောင်ခက်သူလို့ပြောတော့ကိုကလုံးဝမညာတကူဆိုလို့ရှင်အပြက်ပြက်သားတဲ့နေရာမှာပြက်သားရမယ်ချစ်တဲ့နေရာမှာတော့အပြင်းပြင်းချစ်တာကျတော့ချစ်တာချစ်တဲ့တာချစ်တဲ့တာ